Mengalava kamya chanoga dine dengan zali ma so yin Adobe Illustrator ma design နေဆွဲတဲ့အခါအရန်အသုံးဝင်တဲ့ Pathfinder အသုံးပြုတဲ့နည်းလမ်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော် Adobe Illustrator software လေးဖွင့်လိုက်ပါမယ်။ software ဖွင့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ create new ဆိုတာလေးကိုနှိပ်ပြီးတော့မှကိုယ်အသုံးပြုမဲ့စာရွက်စိုက်လေးကိုကျွန်တော်တို့ copy ရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ကတော့ဒီမှာစာရွက်ကို6လက်မပတ်ချလဲစိုက်လေးလိုချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့အလျောက်မှာ6လို့ရိုက်ထည့်တယ် height အမြင့်မှာကျွန်တော်တို့6လို့ရိုက်ထည့်လိုက်ပါတယ်ကိုပေးချင်တဲ့နာမည်လေးပေးပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီမှာက Pathfinder အသုံးပြုတဲ့နီလန်လေးကိုသင်ပြပေးမှာဖြစ်တဲ့အတွက် Pathfinder Pathfinder ဆိုပြီးတော့မှခေါင်းစဉ်လေးပေးခဲ့လိုက်ပါတယ်ပြီးရင်တော့ create ဆိုတာလေးကိုနှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ Adobe Illustrator software ထဲမှာစာရွက်လေးတစ်ရွက်ကျွန်တော်တို့ရောက်ရှိလာမှာဖြစ်ပါတယ်အဲ့တော့စာရွက်ရောက်လာပြီဆိုရင်ကျွန်တော်တို့ Pathfinder ဆိုတာလေးကိုအသုံးပြုဖို့ရာအတွက်အရင်ဆုံးကျွန်တော်တို့ shape design လေးတွေကျွန်တော်တို့ဆွဲပါမယ်အဲ့တော့ကျွန်တော်ကတော့ဒီမှာအလွယ်တကူပြပေးဖို့ရာအတွက်2ဘောက်ကနေပြီးတော့မှ Ellipse 2လေးကိုကျွန်တော်တို့ယူပြီးတော့မှစဝိုင်းလေးတွေကျွန်တော်တစ်ချက်ဆွဲလိုက်ပါမယ်2ဘောက်ကနေပြီးတော့ Ellipse 2ကိုကျွန်တော်တို့ယူလိုက်တယ်ကလစ်တစ်ချက်နှိပ်လိုက်မယ်ပြီးရင်တော့မောက်ရဲ့လက်ကလစ်လေးနဲ့စဝိုင်းလေးတစ်ဝိုင်းဖိဆွဲလိုက်ပါမယ်စဝိုင်းဆွဲလိုက်တဲ့အချိန်မှာစဝိုင်းကဝိုင်းဆက်ဆက်လေးမထွက်ဘဲနဲ့ဘဲဥပုံတွေထွက်နေတယ်ဆိုရင်တော့ keyboard ကနေပြီးတော့ရှစ်ကိုဖိပြီးတော့မှကျွန်တော်တို့ဆွဲပေးရပါမယ်ကိုကြိုက်တဲ့အရွယ်အစားလေးရောက်လာပြီဆိုရင်တော့ကျွန်တော်တို့လွတ်လိုက်လို့ရသွားပြီပေါ့နော်အဲ့တော့အခုဒီမှာကျွန်တော်တို့စဝိုင်းလေးတစ်ဝိုင်းဆွဲပြီးသွားပါပြီသူ့ကိုကျွန်တော်တို့ကအရောင်လေး color တွေပြောင်းလဲခြင်းနဲ့ဆိုရင်တော့အပေါ်ကကျွန်တော်တို့ဒီမှာ2ပါးလေးမှာကျွန်တော်တို့တစ်ချက်ပြောင်းလို့ရတယ်အဲ့တော့ဒီမှာကျွန်တော်တို့ fade color ဆိုတဲ့နေရာလေးမှာကိုကြိုက်တဲ့အရောင်လေးပြောင်းလို့ရပါတယ်စတုပ် color လေးမှာတော့ nan ဆိုတာလေးထားခဲ့လိုက်ပါမယ်အခုဒါဆိုရင်တော့ကျွန်တော်တို့ဒီမှာစဝိုင်းလေးတစ်ဝိုင်းရသွားပြီအဲ့တော့ဒီရဲ့စဝိုင်းလေးကိုပဲနောက်ထပ် copy ပွားဖို့ရာအတွက်လောလောဆယ် Ellipse 2ဝင်နေပါတယ်ကျွန်တော်တို့ keyboard ကနေပြီးတော့ V ကိုနှိပ်ပြီးတော့မှ selection tool လေးကိုပြန်ပြီးတော့မှခေါ်လိုက်မယ်ခေါ်ပြီးသွားပြီဆိုမှဒီရဲ့စဝိုင်းလေးကို copy လေးပွားပါမယ် copy ပွားဖို့ရာအတွက် keyboard ကနေပြီးတော့ order လေးကိုလက်က free မောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲလိုက်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ copy ပွားပြီးသားလေးရလာပါလိမ့်မယ်သူ့ကိုလည်းအရောင်လေးပြောင်းပါမယ်အပေါ်ကဘားတန်းလေးမှာဝါစိမ့်နေပေါ့နော်ကျွန်တော်ကဒီမှာအစိမ်းရောင်လေးပြောင်းလိုက်မယ်နောက်ထပ် copy လေးတစ်ခုထပ်ပြီးတော့ပွားလိုက်အောင်မယ် order လေးကိုလက်က free မောက်ရဲ့လက်ကလစ်လေးနဲ့ကျွန်တော်တို့ copy ပွားလိုက်ပါတယ်သူ့ကိုတော့ကျွန်တော်တို့အနီရောင်လေးပြောင်းခဲ့လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီရဲ့ Adobe Illustrator စာရွက်ထဲမှာစဝိုင်းလေး3ဝိုင်းကျွန်တော်တို့ဆွဲပြီးသွားပြီအဲ့တော့ဒီရဲ့စဝိုင်းလေး3ဝိုင်းကိုကျွန်တော်တို့ထပ်ထားလိုက်ပါမယ်3ခုလုံးကိုအခုလိုမျိုးပုံစံလေးထပ်ထားလိုက်အဲ့တော့ဒီလိုမျိုးလေးထပ်ပြီးသွားပြီဆိုရင်တော့ Pathfinder ကိုအသုံးပြုဖို့ရာအတွက် Window menu တွေကနေပြီးတော့မှ Pathfinder ဆိုတာလေးမှာအမှန်ချစ်လေးထည့်ပေးရပါမယ်အမှန်ချစ်ထည့်လိုက်တာနဲ့တပြိုင်နက် Pathfinder ဆိုတဲ့ဒီပေါက်လေးကျလာပါလိမ့်မယ်အဲ့တော့ဒီကပေါက်ထဲကျလာပြီဆိုရင်တော့ Pathfinder မှာကျွန်တော်တို့အသုံးပြုလို့ရတဲ့ပုံစံလေးတွေကျွန်တော်တို့ရှိတယ်အဲ့တော့ဒါလေးတွေတစ်ခုချင်းစီတိုင်းကိုကျွန်တော်နားလည်အောင်ဒီသင်ခန်းစာလေးမှာရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့အခုလောလောဆယ်ကျွန်တော်တို့ဒီမှာစဝိုင်းလေး3ခုဆွဲပြီးတော့မှကျွန်တော်တို့ထပ်ထားခဲ့လိုက်တယ်အဲ့ဒီစဝိုင်းလေး3ခုကိုဆက်လက်လေးပေးလိုက်မယ်လွတ်တဲ့နေရာကနေပြီးတော့မောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲလိုက်တယ်ဆိုရင်တော့3ခုလုံးဆက်လက်ဝင်သွားပါတယ်ဒီလိုမျိုးဆက်လက်ဝင်သွားပြီဆိုရင်တော့ Pathfinder ပေါက်ထဲကနေပြီးတော့ပထမဆုံးတစ်ခုလေးရတော့ကျွန်တော်တို့ unite လို့ခေါ်ပါတယ် unite ဆိုတာကတော့ကျွန်တော်တို့ပေါင်းစည်းတာပေါ့နော်အဲ့တော့ဒီရဲ့ shape design တွေအားလုံးကိုတစုတစည်းတဲ့နဲ့ပေါင်းပြလိုက်ခြင်းတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့ unite ဆိုတာလေးကိုနှိပ်ပေးလိုက်ရပါမယ်ဒါဆိုရင်တော့သူက3ခုတစ်ခုပေါင်းသွားပြီဖြစ်ပါတယ်ကိုကဒီ logo design တွေဆွဲတဲ့အခါမျိုးမှာ shape လေးတွေနဲ့ပုံဖော်တဲ့အခါမှာကိုဆွဲထားတဲ့ shape လေးတွေကိုပေါင်းကျင်တယ်ဆိုရင်တော့ Pathfinder တွေကနေပြီးတော့ unite ဆိုတာလေးနဲ့ပေါင်းလိုက်လို့ရပါတယ်မလို့ချင်တော့ဘူးနောက်ကိုပြန်ဆုပ်ချင်တယ်ဆိုရင်တော့ control နဲ့ z နဲ့ကိုနှိပ်ပြီးတော့မှနောက်ကိုပြန်ပြီးတော့မှဆုပ်လိုက်လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ unite ဆိုတာလေးကိုနားလည်လောက်ပြီးလို့တင်တယ်เนาะပြီးရင်နောက်တစ်ခုကတော့ကျွန်တော်တို့ဒီမှာ minus front လို့ခေါ်ပါတယ်သူက minus front ကိုကျွန်တော်ဒီမှာ
Sawali Nakuden Lobia Bime, Bobiro, Tenanalishi Don Luano, and our Boga Sawali Naku, Salary be like me. Pathfinder Bautega Nebiro, minor prong would not the channel I lose away no. Minor prong yet about the Aliga, she has Shake Liga Nebiro, Naka Shake would do a Chateau Bidora Pebare, General Sonaga, Kulumu Sawali Nawai Tatare, Tia Sawali Nawaima, Sayang Sawali Liga Abomashi, and our Boga Sawali Liga Nebiro, Ma August Sawali would do a Chateau Bidwame. Tilo the body Aligo do a solo vare, minor prong, Neji like Mesoye. To a dear by live, General Yalava me, and a general dear Adobe Illustrator, ma, large and bony ribari, sweatness away, dear minor prawns you be Roma, General Swella Lujari, no, a good as a ho baby, control zap, Yakolai Bame, now the cool General Dima, and says or Lishivare, and says or Agaro, Java or Jura Pibare, Java is or Agaro, General shake design lady, swagger like day, General shake lady, Naku Tatagere. A leg on Sone, Neali, do a Yuma Pibare, and does Neji like this way, no, General Okulumu, Java Lama Pibare, control Zap Yakolai. Didika General Dima, Sawali, don't want Tata like me. Through Dogulo, Salabime. Pathfinder Nebiroma, and does Swali Neji Lae, General Okulumu, Java Lama Pibare. Tilumio Shay relay general de Bolon, logo rivari masoe, a column general, shape bozali, sweater lady general, Yamula melutene, no, Tali riga, Kulu bozane, general Bompo Bioma, Swebia Pibare, controls a libya collide. That's why general intercess or lile general Nala melutene, no, intercess or agaro, Chavai Sone Neali general Jura Pibare, be now the Kugaro general, excluded. Excluding or a general, the Chinese Lalo Soyan Duga, a level so many are running Biro Pia Pima Channel Alo Dua, Shudara or Tuyavare, and a Dua di Lobos and Yuli Pedua Mevono, the Kujin Queto Chenesovino, Maya Lacalene and Nachane Biroma, General the Kujin, General Dima, Que Biroma, Tola Loyal. And as a Dima, Kilobos and Italy, General Pedua Pibare, that's why not General Nago Biasome. Control Z and Nago Biasola Luyavare, Tara General, Adobe Illustrator ma, logo design is where Kama, Jango Adone, Pathfinder, Adobe Dylan Lipibare, Head of Pathfinder, Diaba Conlery, Tavaido, General Train, no, Masto, Taliria, Diabo Hali, General Seduave, the Conlery, General Cogorai Sanjila Luyare, no, and Helen Bido Madima, minor bus or Lishide, as long as General Piagalida Liga, minor prom. Minor prawns or Agaro Dua, Chia gone and Biro, Naga gone Piadore, dear minor Bagaro Dua, Piamian Piadore, and a Shelly Naku Salabi like day, minor prawn Nela Dua, Tilobos and Twade, minor Bago Nela Luso Dua, Tilobos and Piade, Chia gone, Naga gone Piabiroma, Piabidora, you, Pura Pibare, Sonoro Dazoe, dear Pathfinder Leo, Nala Lome Lieutenant, and a dear Pathfinder, a don't you Leo, Legend. General Bandi logo Bozali, the chest web Yabiba me, and a general Sawalin Nawai sweater, through Sawalin Nawai, Sala baby Roma, Shunine bound like Bare, Bambi Dovi so you know, controls a Libya Lola, Menot not Alin Naku, Nelly Chongai Baum me. Nakulo Sala be like me, Shunine bound like Bare, P and not general Dima, Bandi logo Bozali Swebu Yadra. Tia shade design ma Piazia Lishia, Piebo Yadra, Eo Nebiroma, direct selection to Leo Juare, T. Auli Marginal, Point Amali Donku Tuya Valime, I did Point Amadonku, Lodeniaga Nebiro, Maya Luckily Nepiso Lime, Piano Dima, Point Amali the Kua Nebiroma, Maya Luckily Tau Biroma, Algo Piso like this, so ye, a Kulumuli, General Shituala, or Tuya Valime. That's why not Tilobos and Italy the Ku Yabavi Bono, PH Noro, Puyo Nelai Bare, Tarai selection to comment. Tima Noro Bandi Abjab Bozan Libono, General the Chat Soy like me, Tajao, Dinali Mata like me, Nakulo Salabi like me, Minor Prown low like me, that's why a good lomu, General the Chamber Bozanli Yababa like me, controls up yellow like Bame, Aunali and Nelly do like me. Nakulon Salabi Vare, minor proud. That's why not the Lobos and Italy,
ကျွန်တော်တို့ရသွားပြီဖြစ်ပါတယ်ပြီးရင်နောက်ထပ်စဝိုင်းလေးကို copy လေးပွားမယ် order လေးကိုလက်ကဖိပါတယ်ဘေးဘက်အချမ်းလေးကိုတက်တက်လေးဆွဲမှာမလို့ရှစ်ကိုပါလက်ကဖိပြီးတော့မှ copy လေးပွားလိုက်ပါတယ်သူတို့နှစ်ခုလုံးကိုဆက်လက်ပြီးတဲ့ intersect ဂျားပိုင်းလေးကိုယူလိုက်ပါမယ်တရွက်ပုံစံလေးလိုချင်လို့ပါပြီးရင်တော့ဒီမှာလှည့်လိုက်မယ်ထောင်လေးရနေပြီးတော့မှအခုလိုမျိုးအကွေးပုံစံလေးပေါ်လာပြီဆိုရင်တော့မောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှလှည့်လိုက်လို့ရပါတယ်ပြီးရင်တော့သူတို့တွေအားလုံးကိုဆက်လက်ပြီးကာလာပြောင်းတဲ့နေရာလေးကနေပြီးတော့မှအမဲရောင်လေးပြောင်းလိုက်တယ်ဆိုရင်တော့ကျွန်တော်တို့အခုဒီမှာပန်းတီး logo ပုံစံမျိုးလေးကျွန်တော်တို့ရသွားပြီဖြစ်ပါတယ်အဲ့တော့အခုဒီရဲ့သင်ခန်းစာလေးကိုအားလုံးနားလည်လောက်မယ်လို့ထင်တယ်ဒါလေးကိုကျွန်တော်တို့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာနားမလည်တဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာမရှင်းတဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Adobe Illustrator software ကိုအသုံးပြုနေတဲ့ Pathfinder ကိုကောင်းကောင်းအသုံးမပြုတတ်သေးဘူးဒီသင်ခန်းစာလေးကိုလေ့လာကြည့်လိုက်တဲ့အခါမှာ Pathfinder လေးကိုဘယ်လိုမျိုးသုံးရမယ်ဆိုတာလေးကိုကိုယ်တိုင်နားလည်သဘောပေါက်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DON10 ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ